အောင်ရင်မြို့မှာရဲတပ်ဖွဲ့ကအသာစီတွေချထားပေမဲ့ပြည်သူတွေကနေစဉ်ဆန္ဒထုတ်ဖော်နေပါတယ်ဒီကနေ့မတ်လ3ရက်နေ့မှာလဲအင်အားများပြားနဲ့ဆေးအာဏာသိမ်းမှုကိုအလုံးမရှိကြောင်းဆန္ဒထုတ်ဖော်နေကြတာပဲဖြစ်ပါတယ်